လုံးခဲ့သောစိတ်နှစ်လောက်ကလိမ္မော်သည်တလုံးကိုကျွန်တော်သတိရနေမိသည်အဲဒီတော့ကဒီဇင်ဘာရဲ့ညတညမှာပါပဲမြို့ရဲ့လမ်းပေါ်မှာအရှုပ်ထွေးမရှိပကတိရှင်းလင်းနေစေအတန်းဆူညံမှုလည်းကင်းပါလို့ပေါ့စောင်းဤမြောင်လီအေးတန်သည်အနှွေးတဲ့ကောင်းကောင်းမရှိတော့ကျွန်တော်တကူလုံးအားရှူးတွင်းချင်စီခိုက်အောင်နှိမ့်ဆက်နေလေတော့ ညကနင်းတို့နင်းဖြူလျက်တက်တိုင်ချီရင်၌မာဂျူရီမီလုံးမအလင်းရောင်လဲကြသည်ဆုံးနေ၏အိမ်တကားတွေလည်းပိတ်ကုန်ကြပြီတအားညှစ်အော်လိုက်တဲ့ဟိုးဝေးကြီးကမော်တော်ကားဆက်တန်ဟာကျေရာကတူတူးရာကဝေးဝေးရာကပြောက်သွားပြီမဲ့နောက်မီးနီရဲ့ချင်းကတော့လင်းကြီးဝင်းပါလို လွန်ခဲ့သောဆယ်နှစ်ကလိမ္မော်သည်တလုံးကိုတွေးခဲ့ရနေရာကျွန်တော်ပြင်ရောက်နေပြီ။ဟိုးရုံးကလူရင်းလမ်းကွေချိုတစ်ခုနိုင်စိုက်ကားတစ်စီးရက်ထားလျက်ဒါပေမဲ့ကျွန်တော်လမ်းလျှောက်လာတဲ့ပလက်ဖောင်းပြီးမှတော့အမှိုက်တစ်စပင်မရှိ။လိမ္မော်သည်လေးမင်းပင်ပါလေ။အခုတော့တခုခုကိုတန်းတပင်မဲ့စိတ်အင်အားဟာတည်ငြိမ်ရစ်ကြက်လာခဲ့ပြီ။ ရေစူနေတဲ့စာအုပ်တအုပ်လိုဒုက္ခတွေဆူဆူလာတဲ့အခါဘဝဟာပုံမူလေးလံလာတယ်ဆိုတဲ့အကြောင်းကိုလေကောင်းကောင်းကြည့်သိခဲ့ပြီ။လူနေအိမ်တွေရဲ့အမိုးပေါ်မှာနင်းနေဝေလို့ပါလား။နင်းနေဝေမှဖြစ်ွယ်။လိမ္မော်သီးလေးရေကျွန်တော်ဟာလိမ္မော်သီးကိုတိတ်ချစ်ခဲ့တယ်။ဒီဇင်ဘာကိုချစ်ခဲ့တယ်။ပြီးတော့ကျွန်တော်ကိုကျွန်တော်ချစ်ခဲ့တယ်။ အယောက်ဆိုတာစားကြည့်လို့မရသလိုအချိန်ကိုလေကျွန်တော်မပိုင်စုခဲ့။ဤတို့ဖြင့်နေတက်များသည့်မြ мян ကြီးရောက်လာတော့၏။မနေ့တနေ့ကလိုပင်တိတ်မကြာဟုတွေးနေရင်ကျွန်တော်တယောက်တည်းနင်းပင်လေကြီးကိုကူးဖြတ်နေမိတော့သည်။ကျွန်တော်နေတဲ့မြို့ကလေးမှာတော့စောင်းဟာလှပစွာကိုတင်ပြလာပြန်ပြီ။မြမိုင်းတော်ညမှာ စာအုပ်များမှတဆင့်တည်ရသောဝင်ရိုးစိုးရာသီဥဒုကဲ့သို့အအေးပိုကဲလာ၏။အံကိုကြိတ်ခါခံနေရပြီပေါ။နှလုံးသွေးများလည်းခဲမတက်ပဲ။ဂီတာတီးနေသောကောင်လေးတယောက်၏နှကမ်းမှဖိတ်စင်လင်းကြလာသောခေပေါ်တခြင်းတပုတ်အကြားအယုံကိုလာရိုက်ခတ်သောအခါအနှွေးတွေမရှိသောကျွန်တော်မျက်နှာမဲတက်တက်ဖြစ်သွား၏။ ပတ်စံရှည်ရင်တော့ဟောင်ကောင်လို့ဆွဲတာအဖြူလေးတစ်ထည်ဝယ်ဝတ်အောင်မယ်။ပလက်ဖောင်းရဲ့နောက်ဘက်ခက်ကြကြလက်ဖက်ရည်ဆိုင်တွေကတောက်ဆိုးနေရာစပွဲတစ်လုံးမှာတော့ကျွန်တော်တငယ်ချင်းဟာကျွန်တော်ကိုစောင်းလို့လက်ဖက်ရည်အခါအိုးမှရင်းနှွေးစီးကြတမ်းမှာရန်နာသွားလိုက်ပြန်ထွက်ပေါ်လာလိုက်။စောင်းတွင်ရင်းနှွေးချမ်းတောက်ချင်းကကျွန်တော်၏ကုသမှုတစ်မျိုးပင်ဖြစ်သည်။ စီကရမနီကိုတင်းမြမှာလက်ဖေးဆိုင်အခန်းချင်းကလေး၏မောင်ရိပ်ကြသောတောင်ချိုးများတို့တိုင်ပြန့်နှံ့လျက်ကျွန်တော်ကပြင်သစ်ကဖေးဆိုင်များ၌ထိုင်တတ်သောပကြီးဆရာများအကြောင်းတငယ်ချင်းကရှင်းပြနေသည်ကိုစိတ်ဝင်စားစွာနားထောင်နေမိ၏။လက်ဖေးဆိုင်ရဲ့အပြင်ဘက်မှာတော့နင်းနေဝေးလို့ကြည်ရင်ကြည်မှာပင်နင်းများလဲထူထပ်သိသေးစွာကြလာ၏။ ဆိုင်ပိုင်ရှင်မိမကြီးကပြေးစွာတန်းဝင်လာရင်ကဆက်ခလုတ်ကိုနှိပ်လိုက်ရာလွန်ခဲ့သော20ကတီးတပုတ်ဝေဝဲရီထွက်ပေါ်လာလေသည်။အလွန်အေးရရသည်အလွန်ချမ်းနေရသည်လွန်ခဲ့သော20ကားပေါ်ကွာဟုကျွန်တော်စကားဆက်လိုက်၏။ အဲ့ရုံကအခုလိုတိတ်အေးရဲ့ဂျီစင်ပါညတညပေါ်ငါလဲအမေတော့အိမ်ပြန်နောက်ကြလို့စိတ်ပူရမှာပဲလို့တွေးရင်ခြေလန်းကိုခတ်သွက်သွက်လှမ်းပြီးပလက်ဖောင်းတိုင်ရှောက်လာမိရဲ့အိမ်တကားတွေလည်းပိတ်လူတွေလည်းတရားဥမှမရှိလမ်းတောက်မှာစိုက်ကားတစ်စီးရက်ထားတယ်။ဒါပေမဲ့စိုက်ကားစရာလည်းအိတ်ငိုက်လို့ပလက်ဖောင်းအောက်ခြေနားမှာကက်နေတဲ့လိမ္မော်သီးတလုံးကိုတွေ့လိုက်ရတော့ငါအယံဝမ်းသာသွားတယ်။လူဆို
ော်သည်ကိုဟမ်းမပြတ်ခက်ဆက်ဆက်ကန့်ရင်းလမ်းလျှောက်လာရတယ်။
Tuh leh joyo papiyo kaum leh gua, aku nua bi stop je leh niye. Leh modi a leh ayam culai dah. Sabi ngasih di aji ngata, bobi lesa lare lo gugu gugutinye, lanshau lara leh, boba lare. Lo cina da kugu ham saume lo layara, dike ya ga si yeno. Natao ni to tinge jinga, tu temye ju sa chadu gu piang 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 yi. Dabo gua, duba ma sa gabo ma, ngam mishya sure sa ga si da be. Lure ha ngalai mishya do u gua. Mensagere limo di legu, sa jing yen e han sa mi, me msa geyen, ne pao miya sa jadi dai. Nga msa mi le chen so bi, nao na ya lo ni ma bo. Nga garo min lo ya man e lo so jine. Nye jiwo ma cha ni e limo di kao sa ro bapse le. Tu da bapse si ku ra le mhau. Po biro ra panta gu pya di. Me akku lo nga o pun biro ra le, meo nga chi tu re. Dekero lu so ra, me te kenda, ten ya lo ya ra. Tapi mak, bapa mak malu aku. Tapi mak, tu raba mak tika ibu karo hiti aku. Sekarang ni saya naik bi, lepai ye saya panci memang jile, saya bayar hampir ni. Anzoe pun lagi, sekarang we mak aku sedut ni. Saya malay, luri jeba sabu gabi. Jenaru lepian ye hampir lagi, apian bapa maro, nengah titi titi, tu tu tat tat jani se. Tengah jengah le, no set langkau dua bin. Longgar le seni laga, le mau di little longgu, tu ke ay ni a jono biang yau ni bin. Ho longgar lumen, langkau cuci kunai, saka desi jatah le. Tapi mac jono langsau lari pula fang bin maro, amai desa bin mesi. Pepe, tapi mau le mau di way ke na? Ema, apa ni mimpi doa demi lagi atau lulu ni? Nara ma, pialai beten telah doa ka, lima dili telomya, dua lima lahu, ada ngengen dan maswapian, jono syapui mimi. Niaga, ni none pialai, lima dili, mimba malai, lima dili, mimba malai, mimba malai.